ဒီကနေ့ပတ်ကလန်နန်အိုလံပစ်အားကစားပန်းချိန်မှာအဆန်းပြုလုပ်ခဲ့တဲ့အဓိကကြားတဲ့အားကစားပြိုင်ပွဲတွေကိုလူပေါင်းတသိန်းကျော်လာရောက်ကြည့်ရှုအားပေးခဲ့ကြပါတယ်။ရပ်ပေါင်း80လောက်သာလူတော့တဲ့အိုလံပစ်အားကစားပြိုင်ပွဲကြီးအတွက်နောက်ဆုံးအဆင့်အခုလိုဆန်းသက်ပြင်ဆင်မှုတွေပြုလုပ်နေတဲ့အကြောင်းပြည်ဝေးသတင်းတောင်အယ်ပက်ဆင်သတင်းပေးပို့ထားတာကိုတင်ပြပေးပါမယ်ခင်ဗျာ။ ကျောင်းစုံမီးတွေမိုးပြံမှုပေါင်းနေတဲ့အတူပထမဦးဆုံးသောပရိသတ်တွေရဲ့အားပေးတန်တွေနဲ့အတူလန်ဒန်အိုလံပစ်အားကစားရုံကြီးကိုဖွင့်လှစ်ခဲ့ကြပါတယ်။အဲ့ဒီအိုလံပစ်အားကစားရုံကြီးနဲ့အိုလံပစ်ပန်းချီကြီးမှာကျင်းပနေတဲ့အားကစားပွဲတွေနဲ့တခြားအစီအစဉ်တွေကိုလည်းအားကစားဝါသနာရှင်ပရိသတ်တွေကလာရောက်ကြည့်ရှုနေကြတာပါ။ အဲ့ဒီလိုအားကစားပွဲတွေကျင်းပနေတဲ့ကြားကပဲအလုပ်သမားတွေကအဓိကအားကစားရုံကြီးနဲ့အတူအိုလံပစ်ပန်းချီကြီးထဲမှာရှိတဲ့တခြားအဆောက်အဦးတွေကိုအချောသက်ပြုလုပ်နေကြပါတယ်။ Romania နိုင်ငံကVelt ဆိုတဲ့အလုပ်သမားတယောက်ကတော့ဒီမှာလို့လို့ရတာဟာတခြားဆောက်လုပ်ရေးလုပ်ငန်းတွေမှာလုပ်ကင်ရတာနဲ့အများကြီးကွာခြားတယ်လို့ဆိုပါတယ်။ The feeling is different. I don't know, it's something which ခံစားမှုတွေကတော့ကွာခြားပါတယ်။ဘာလို့လဲတော့မသိဘူး။ကျွန်တော်လည်းပြန်ပြောမပြတာဘူး။ဘဝမှာတစ်ခါပဲရနိုင်တဲ့ကြုံတော့ကြုံငယ်အခွင့်ရေးပါပဲ။ One time opportunity, once in a lifetime. အစမ်းလေ့ကျင့်တဲ့ပွဲမှာပြည်ထောင်နိုင်ငံကတက္ကသိုလ်ကျောင်းသားတွေကြီးပဲလေ့ကျင့်ခဲ့ကြတာဖြစ်ပေမဲ့သိမ့်မကြခင် လာအနေငယ်အတွင်းမှာတော့ဗယ်လ်ရဲ့မိခင်နိုင်ငံပါဝင်တက္ကသိုလ်ကအားကစားသမားတွေဒီနေရာမှာလာပြီးပြိုင်ပွဲဝင်ကြတော့မှာပါ။ကျွန်တော်ဒီလိုလာတဲ့အကြောင်းရင်းကတော့ဒီပြေးလမ်းမှာပြေးရတဲ့ခံစားချက်ကိုသိကျင်တာပါပြီးတော့ဒီပွဲမကျင်းပခင်လာအနေငယ်အလိုမှာကြိုတင်ပြင်ဆင်တဲ့အနေနဲ့ကိုယ့်ရဲ့အနေထားကိုလည်းသိကျင်တဲ့အတွက်ဓမ္မလာပြီးလေ့ကျင့်နေတာပါ။ လန်နန်အိုလံပစ်ပွဲဖြစ်မြောက်ရေးကော်မတီဝင်လည်းဖြစ်အိုလံပစ်လေ့ကျင့်ဆုရှင်လည်းဖြစ်သူပြည်ထောင်နိုင်ငံကအားကစားသမားစီဘက်ရှင်ကိုကတော့ဒီဆန်းသက်ကျင်းပတဲ့အားကစားပြိုင်ပွဲတွေကလူငယ်အားကစားသမားတွေအတွက်အခွင့်အရေးတစ်ရပ်ဖြစ်ပြီး9နှစ်ကြာလုံဆောင်ခဲ့ရမှုတွေရဲ့အသီးအဝင်တွေပဲဖြစ်တယ်လို့ဆိုပါတယ်။ We're making sure that no stone is left unturned. ဖက်ဖက်ကဘာမှလေးရမှုမရှိအောင်ကျွန်တော်တို့ကြာလှုပ်ထားပါတယ်။လုံချုံရေးနောက်လုံးမဲ့အစီအစဉ်တွေလက်မှတ်ကိစ္စဒါကြီးတဲ့ပေးသက်တွေဒါတွေအတွက်ကျွန်တော်တို့အင်အားပြည့်နဲ့စနစ်တကျလေ့ကျင့်ဆန်းသက်ထားပါတယ်။ကျွန်တော်တို့အတွက်တော့တကယ်ကြီးမားတဲ့အချိန်ခါပါပဲ။ပြီးခဲ့တဲ့စနေနေ့တုန်းကအစမ်းလေ့ကျင့်မှုခံတာတွေကိုစတင်ပြုလုပ်ခဲ့ပြီးတနင်္ဂနွေနေ့မှာတော့အိုလံပစ်ပန်းချ
ပါတယ် Olympic အားကစားပွဲနေ့မှာစစ်သားတွေရဲ့ဇနီးဖြစ်သူတွေတချင်းတန်မြိုင်တီးဆိုမဲ့အစီအစဉ်ကိုလည်းထူးခြားတဲ့အစီအစဉ်တစ်ခုအဖြစ်ထည့်သွင်းထားပါတယ်ခင်ဗျာ